ဒီအကြောင်းမသိရင်ကားမဝယ်သေးနဲ့ဆိုတော့ကောင်းစင်နဲ့အမြင်ပေးချင်တယ်နော်ဒီအကြောင်းမသိရင်ကားမဝယ်သေးနဲ့เนาะဆိုတော့ဒီနေ့ကျွန်တော်ကားရဲ့တဘဝအကြောင်းကိုပြောပြမယ်ကားဆိုတာကเนาะနှစ်သုံးနှစ်လောက်ပဲကောင်းတယ်အဲ့ဒီနောက်ပိုင်းမှာသူကအလဲကျပြတ်တယ်เนาะပက်ရှီပြတ်မယ်ဟိုဟာပြတ်မယ်အဲကွမ်ပြတ်မယ်အောက်ပိုင်းပြတ်မယ်ဆိုတော့အမြဲတမ်းပြင်ရတယ်ဆိုတော့ကားဆိုတာကเนาะအစ်စ်ပဲကောင်းတယ်ဟောင်းသွားရင်အစ်စ်ဝင်ပတ်စံပဲကုန်မယ်โอเคเนาะပြောပြမယ်เนาะကားအစ်စ်ဝင်ပတ်စံပဲကုန်မယ်အချိန်မကုန်ဘူးစိတ်မကုန်ဘူးကားဟောင်းဝင်ပတ်စံလည်းကုန်မယ်အချိန်လည်းကုန်မယ်စိတ်လည်းကုန်မယ်လမ်းမှာဒုက္ခရောက်မယ်လမ်းမှာဟိုဟာပြတ်တီးရပြတ်ဟိုဆွဲတီးဆွဲနေကျွန်တော်ပမာပြီမှာအများကြီးတွေ့ဘူးတယ်เนาะဆိုတော့ကားဟောင်းဝင်အချိန်ကုန်မယ်ပတ်စံကုန်မယ်စိတ်ပြတ်မယ်ကားအစ်ဝင်အချိန်ပတ်စံပဲကုန်မယ်เนาะဆိုတော့ကားတဘဝက3နှစ်နောက်ပိုင်းဆိုပြတ်သွားပြီเนาะဆိုတော့အမြဲတမ်းပြုစုရတယ်ဆိုတော့ကားရဲ့တဘဝတိလို့ဒါကြောင့်နိုင်ငံခြားမှာဆိုရင်တို့ကကားသုံးရင်နှစ်နှစ်3နှစ်ပဲသုံးတယ်ပြီးရင်ပြန်ရောင်းတယ်ဈေးမကျခင်ပြန်ရောင်းတယ်ပြီးတော့အစ်စ်ဝယ်သုံးတယ်အမြဲတမ်းအစ်စ်သုံးရတယ်เนาะဆိုတော့ငါတို့ပမာပြီကတော့ကားမပြောင်းတော့เนาะဟိုလည်းသုံးတာပဲเนาะကျွန်တော်ဒီမေမြုပ်ပြည်ဦးလွင်နဲ့မန္တလေးကြားထဲမှာလူခဲတဲ့ငယ်ငယ်တော့ကျွန်တော်စီးတဲ့နှစ်30ကျော်နှစ်40ကားလည်းရှိသေးတယ်เนาะ highlight မျိုးလေးအဲ့ကားလေးသုံးနေသေးတယ်ကျွန်တော်တွေ့တယ်ဆိုတော့အရာအိုနေပြီလေတော့အန်ဒီတော့ရှိတယ်ဆိုတော့ကားရဲ့တဘဝက3နှစ်နောက်ပိုင်းဆိုဖြစ်ဖြစ်ချင်းပြတ်တယ်မသုံးရင်မလို့ရင်မဝယ်နဲ့ပေါ့နော်ဆိုတော့နံပါတ်1တစ်ချက်ကကားဝယ်မယ်ဆိုရင်အစ်စ်ပဲဝယ်နော်အဟောင်းမဝယ်အဟောင်းဝယ်တာနဲ့လူလိန်ကြတာနဲ့သူတို့ပါတယ်လှုပ်ထားတယ်ငါတို့မသိဘူးပြန်မတိုက်ထားတယ်ငါတို့မသိဘူးနော်ဆိုတော့နံပါတ်2တစ်ချက်ကပါတယ်ဆိုရင်ကားပဲဝယ်ကုန်မဝယ်နဲ့โอเคနော်တချို့ကကုန်ရှိချင်တော့ကားစီးကြီးဝယ်တယ်ဒါပေမဲ့တွားနိုင်ကတာပဲတိတ်မကွာနားလေလားဆိုတော့တချို့ကကားစီးကြီးဝယ်ပဲဒီကားစီးရတာကုန်ရှိတယ်ဆိုတဲ့ဟာကုန်ကိုတော့ဝယ်တယ်ကားမဟုတ်တော့ဆိုတော့ကိုနဲ့အတုံးတဲ့တဲ့ကားမျိုးဝယ်ကားဝယ်တော့မယ်ဆိုရင်ကိုပြန်မတုံးမလဲမြုပ်ကြီးမှာတုံးမယ်ဆိုရင် 4-wheel drive မလို့နော်ယူယူကားဆိုရပြီဒါပေမဲ့တကယ်တော့ချိုတောင်းတာတော်လမ်းတွေတော်မယ်ဆိုရင်တော့ 4-wheel drive ကျွန်တော်တို့ကားမျိုးဝယ်ပေါ့နော်အတုံးတဲ့တဲ့ပစ္စည်းတင်မယ်ဆိုတခန်းခွဲပေါ့နော်လူတင်မယ်ဆိုနှခမ်းပေါ့ပြီးတော့အနောက်မှာပစ္စည်းတင်လို့ရတယ်လူစီးလို့ရတယ်နော်ကားမှုတွေတော့အနောက်မှာစီးလို့ရတယ်အဆုံးပေါ့နော်အရင်အတုံးတဲ့တယ်ဆိုတော့ကျွန်တော်ပြောပြမယ်နံပါတ်1တစ်ချက်ကကားပဲနော်ကားပဲဝယ်ကိုအော်နံပါတ်1တစ်ချက်ကပါတယ်ဆိုရင်ဝယ်မယ်ဆိုကားအစ်ပဲဝယ်နော်ကားအစ်ကပတ်စံတစ်ခါပဲပေးရမယ်နော်စိတ်မပြတ်ရအောင်နော်ခဏခဏပတ်စံမကုန်နော်ကားဟောင်းကခဏခဏပတ်စံကုန်တယ်ခဏခဏပြတ်တယ်အဲ့ဒီကားပြင်လာတဲ့အချိန်ကုန်တယ်နော်ဆိုတော့ပြီးတဲ့ခါမှာကားကနော်မပြတ်ခင်အကုန်လဲရတယ်နော်အခုကျွန်တော်ကတက်တန်းကုန်လို့တချို့ဟာမပြတ်သေးဘူးတက်တန်းကုန်လို့လဲလိုက်တာနားလည်လားတော့မှအချိန်ကုန်မခံချင်ဘူးနော်ကားပြတ်မခံချင်ဒါကြောင့်ကျွန်တော်တော့သွားတဲ့ခါအရန်တော့နေတယ်ကားပြတ်ရင်ဘယ်သူမှလာကယ်လို့မရဆိုတော့ကျွန်တော်တို့ကတက်တန်းကုန်လို့အကုန်တို့ရဲ့ဘုတ်တွေအကုန်လဲတဲ့စီအကုန်လဲတဲ့အကုန်လဲတယ်နော်ဆိုတော့ဘာကြောင့်ဆိုရင်တခါဖြုတ်နေလက်ခတ်တခါပဲကုန်မယ်အကုန်လဲလိုက်ပြီးပြီလေဟုတ်မလားနောက်တစ်ခေါက်ပြန်ပြတ်ရင်နောက်တစ်ခေါက်ပြန်လာလေလက်ခတ်ပို့ကုန်လို့ဆိုတော့လက်ခတ်တခါကုန်တဲ့ဟာကိုအကုန်လုံးလဲလိုက်ရင်တန်သွားတယ်နော်ဆိုတော့ဒါကြောင့်မို့တက်တန်းကုန်ရင်လဲလိုက်နော်โอเคနော်ဆိုတော့နံပါတ်1ကကားဝယ်မယ်ဆိုအစ်စ်ပဲဝယ်โอเคနော်ပတ်စံပဲကုန်မယ်အဟောင်းဝယ်ရင်အချိန်ကုန်မယ်ပတ်စံကုန်မယ်စိတ်ကုန်မယ်နော်โอเคနော်ကားပဲဝယ်ကုန်မဝယ်နဲ့เนาะကားရှိတယ်ဆိုရင်ဟောပြီးတော့ကားကပြောပြမယ်เนาะမတုံးရင်မကောင်းတာယာဘာလို့မကောင်းကောင်းမတုံးမဲ့တင်ထိုင်အဲ့တာယာကမာသွားတယ်တုံးလို့မကောင်းတက်တန်းကုန်သွားเนาะဆိုတော့မတုံးလည်းပြတ်တယ်မတုံးတာပိုပြတ်တယ်ကားကမတုံးရင်ပိုပြတ်တယ်အမြဲတမ်းတုံးနေမှတန်တာဖြစ်တယ်ဒါကြောင့်ကားကိုအမြဲတမ်းတုံးဆရာရှိတယ်ဆိုရင်ဝယ်เนาะအတုံးမလို့ဘူးเนาะငါတို့နီးနီးလေးပဲပေါ့စိုက်ကယ်နဲ့ဆင်ပြေတယ်ဆိုရင်မဝယ်နဲ့နားလည်လားကားဝယ်တာကဝုံဖြစ်တယ်အလုတ်ဖြစ်တယ်သူ့ကိုပစံအမြဲတမ်းကျိုးရတယ်เนาะโอเคเนาะကားဝင်အမြဲတမ်းပစံကျိုးရတယ်เนาะအမြဲတမ်းပစံကုန်တယ်ဒါကြောင့်မို့သူ့ကိုပစံကျိုးရရင်တောင်းတော့โอเคเนาะဆိုတော့မလို့အပယ်နဲ့နားလေငါမှကားရှိတယ်ဆိုပြီးတော့အိမ်မှာတင်းထားတာမျိုးမလုပ်နဲ့เนาะအိမ်မှာတင်းထားတာကြာရင်ပြတ်သွားတာပဲเนาะကြွက်တွေလာကြိုက်မယ်တာယာတက်တန်းကုန်မယ်ဆိုတော့ကားကမတုံးရင်ရောင်းချလိုက်ရတဲ့လောက်ရောင်းပေးလိုက်เนาะเนาะကိုမှမတုံးတာလေအိမ်မှာတင်းထားအလကားပဲလေเนาะဆိုတော့တချို့က၄၅စီးဝယ်တယ်เนาะနားမလဲဘူးတလားကား၄၅စီးဝယ်တာကားကဝင်လေကားကအလုတ်လေအိမ်မှာအလုတ်ဝယ်တာလေအိမ်မှာသူ့ကိုကြည့်ရတယ်သူ့ကိုပတ်စံပေးရတယ်နားလေလားကြိုင်တက်တန်းကုန်တယ်အော်ပြီးတော့ကားရဲ့တဘောကနှစ်တိုင်းနှစ်တိုင်းကြားတယ်မတက်ဘူးကျွန်တော်ပြောမယ်နော်ကားရဲ့တဘောကနှစ်တိုင်းကြားတယ်ထိုင်းနိုင်ငံခြားမှာဆိုရင်သူတို့ကနှစ်သုံးနှစ်ပဲသုံးတယ်တံဖို့မကြခင်အမြန်ရောင်းတယ်ပြီးတော့အစ်စ်ပြောင်းဝယ်တယ်ဘာကြောင့်လဲဆိုရင်ဥပမာကားကဒီကားအယောင်ဝယ်ဆိုဒီကားကဘလောက်လဲပေါ့နော်ပယ်ခွနစ်ကလည်းတစ်နှစ်ကိုသိန်း30ကြားတယ်နော်ကားကတစ်နှစ်ကိုသိန်း30နှစ်တိုင်းနှစ်တိုင်းကြားသွားတယ်
ငါတို့ဗမာပြည်ကတန်ကြီးလည်းမတက်ဘူးเนาะမကြချင်ဘူးဒါလည်းကားတန်ဂျပန်အဟောင်းတော်မှာတန်ကြီးတက်တော်မှာကားကအဟောင်းဆေးလို့ချင်တာအဲ့မဟုတ်လေကားရဲ့တဘောကကြကြသွားတယ်ဒါကြောင့်မို့ဒီကားက9နှစ်ဆိုရင်တော့3955เนาะ3150လောက်ကရှုံးသွားပြီဟုတ်တယ်เนาะဒီလိုတွက်တယ်လေတနစ်ကို3030ကြကြသွားတယ်ပြီးတော့တိုက်ထားရင်ထချိုးချိုးတယ်ဟိုကချစ်ရရှိရင်ထချိုးတယ်ကားရဲ့ကားဆိုတာအမြတ်ပဲတော့မှမရှိဘူးเนาะဝယ်တယ်ချက်ချင်းရှုံးတယ်เนาะမြေကွက်လို့မဟုတ်ဘူးရွှေလို့မဟုတ်ကားဆိုတာကတန်တယ်တန်အောင်တော့ဝယ်ပြီးဆိုတန်အောင်တော့မတုံးဘူးဆိုရောင်းပြစ်လိုက်เนาะမဟုတ်ရင်ဝင်ဖြစ်တယ်เนาะโอเคเนาะအလေးရမှာပါเนาะယေရှုအရာတိုင်းကိုချစ်တယ်ဘိုင်ဘိုင်